ာနာသိန်းမှု9လပြည့်တဲ့နိုဝင်ဘာလ1ရက်နေ့မှာပဲစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကရုပ်မြင်သံကြားနဲ့အသံထုတ်လွှင့်ခြင်းဆိုင်ရာဥပဒေကိုနှစ်ရှည်ထောင်နှံတွေထည့်သွင်းပြင်ဆင်လိုက်ပါတယ်။အာနာသိန်းမိကလေးကသတင်းမီဒီယာတွေကိုဖမ်းဆီးနှိပ်ကွပ်တဲ့နေရာမှာတမတော်အကြီးညိုပြက်စီမှုမတရားသင်ဆက်သွယ်မှုစတဲ့ပုံမှန်တွေနဲ့အများဆုံးတရားစွဲဆိုခဲ့ပေမဲ့အခုတော့ရုပ်မြင်သံကြားနဲ့အသံထုတ်လွှင့်ခြင်းဆိုင်ရာဥပဒေနဲ့ပါအရေးယူဖို့ပြင်ဆင်လာတာလို့သတင်းစာဆရာဦးမြင့်ကျော်ကတုံ့သက်ပါတယ်။ဒံငွေပေးရှိတဲ့ပြည်တံကအခုကထောင်နံပြည်တံတွေဖြစ်လာတယ်ခေါ့နော်။ကြည့်လိုက်ရင်ဒီ online ပေါ်ကဗီဒီယိုတွေနဲ့ရေဒီယိုအသံအစီအစဉ်တွေကအရေးယူမယ်ဆိုရေးယူလို့ရတော့တဲ့အနေအထားမျိုးဖြစ်သွားတယ်။ဒါက online media မှာလုပ်နေတဲ့ဒီသတင်း content တွေအထူးသဖြင့်တော့ဗီဒီယိုနဲ့ရေဒီယိုအသံ content တွေအဲ့ဒီဟာတွေအတွက်ထပ်ပြီးတော့ကန့်သတ်လိုက်တယ်၊ထိန်းချုပ်လိုက်တယ်၊ချုပ်ချက်ဟိုချိန်ချောက်မှုပေါ့နော်။စစ်ကောင်စီဟာအာဏာရှင်ဆန့်ရှင်ရေးလှုပ်ရှားသူတွေပေါ်လုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့လူခွင့်ရေးချိုးဖောက်မှုတွေအကြမ်းဖက်ဖြိုခွင်းမှုတွေနဲ့ဖမ်းဆီးတပ်ဖြတ်မှုတွေကိုရေးသားထုတ်လွှင့်နေတဲ့သတင်းမီဒီယာတွေပေါ်ပြစ်မှတ်ထားနှိပ်ကွပ်ခဲ့တယ်လို့ပြည်ရင်းသတင်းတောက်တွေကပြောပါတယ်။စစ်တပ်အာဏာသိမ်းခြင်းကဆက်လို့ဒီနေ့အထိမြန်မာနောင်းမြစီမာ7 day DPP D74 media Delta New Agency ရန်ကုန်ခေတ်သစ်မီဒီယာမြကြီးနာသတင်းချန်နယ်နဲ့တာချီလေးသတင်းအေဂျင်စီဆိုတဲ့ပုတ်ကလေးကသတင်းမီဒီယာ9ခုကိုလုပ်ငန်းလုပ်ကံခွင့်လိုင်စင်ပိတ်သိမ်းခဲ့ပါတယ်။အဲ့ဒီက 70 နဲ့မြကြီးနာသတင်းဌာနကလွဲလို့ကြံသတင်းဌာနတွေကတော့စစ်တပ်အမိန့်ကိုပြန်ဆန်ပြီးဆက်လက်လုပ်ကင်နေကြပါတယ်။လုပ်ငန်းလိုင်စင်ပိတ်သိမ်းခံရတဲ့ Data New Agency ရဲ့တီထောင်သူကုဆိုရာကတော့သူတို့ဟာစစ်ကောင်စီကိုတရားဝင်အစိုးရအဖြစ်အသိအမှတ်မပြုတာကြောင့်သတင်းဌာနရဲ့လုပ်ငန်းတွေကိုမရက်တန့်ပဲဆက်လက်လုပ်ကင်နေတာလို့ RFA ကိုပြောပါတယ်။စစ်တပ်ကတရားဝင်အစိုးရကိုဘယ်ဥပဒေနဲ့မှမညီပဲနဲ့လက်နက်အားကိုပြီးတော့အာဏာသိမ်းထားတဲ့အဖွဲ့အစည်းဖြစ်တဲ့အဲ့ဒီအဖွဲ့အစည်းကဖွဲ့စည်းထားတဲ့မြည်သည့်အဖွဲ့အစည်းမျိုးမဆိုဒီဥပဒေတွေကိုပြဋ္ဌာန်းလို့ရတယ်ပြင်ဆင်လို့ရတယ်လို့ကျွန်တော်တို့မယုံကြည်ဘူးလက်မခံဘူးအဲ့ဒီအတွက်သူတို့ပေးတဲ့ဥပဒေတွေကိုလည်းကျွန်တော်တို့လိုက်နာမှာမဟုတ်ဘူးအခုပြင်ဆင်လိုက်တဲ့ရုပ်မြင်သံကြားနဲ့အသံထုတ်လွှင့်ခြင်းဆိုင်ရာဥပဒေတွေကတော့စစ်တပ်အမိန့်ကိုဖီဆန်ပြီးဆက်လက်လက်ပတ်နေတဲ့သတင်းဌာနတွေအပြင်စစ်တပ်မကြိုက်တဲ့သတင်းတွေထုတ်လွှင့်တဲ့လူမှုကွန်ရက်ကဘယ်သတင်းဌာနကိုမဆိုတရားစွဲပြီးကြီးလေးတဲ့ငွေတန်နဲ့ထောင်ဒဏ်တွေကိုချမှတ်နိုင်တယ်လို့ဥပဒေကြွန့်ကျင်သူတွေကပြောပါတယ်။2015ခုနှစ်မှာသတင်းမီဒီယာဖွံ့ဖြိုးရေးကိုယူရပြီးပြဋ္ဌာန်းခဲ့တဲ့ရုပ်မြင်သံကြားနဲ့အသံထုတ်လွှင့်ခြင်းဆိုင်ရာဥပဒေမှာအင်တာနက်ကိုအသုံးပြုပြီးရုပ်မြင်သံကြားနဲ့အသံထုတ်လွှင့်တာတွေကိုအကျုံးဝင်ဘူးလို့ဖော်ပြခဲ့ပါတယ်။ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဒီအချက်ကိုပယ်ဖျက်လိုက်ပြီးဤပညာတရားရက်ကိုအသုံးပြုရဖြစ်စေဆိုတဲ့စကားရက်ကိုဖြစ်ဆွလိုက်တာကြောင့်အင်တာနက်အသုံးပြုပြီးရုပ်တံထုတ်လွှင့်တာတွေကိုပါအကျုံးဝင်လာတယ်လို့ဥပဒေပညာရှင်တွေကပြောပါတယ်။ဒါအပြင်အရင်ကငွေဒဏ်သာချမှတ်နိုင်တဲ့ပုံမှန်တွေကိုငွေဒဏ်အပြင်အမြင့်ဆုံးထောင်ဒဏ်၅နှစ်အထိချမှတ်နိုင်တဲ့ပုံမှန်တွေအဖြစ်ပြောင်းလဲခဲ့ပါတယ်။ဒီလိုပြောင်းလဲတာဟာသတင်းမီဒီယာကိုထိန်းချုပ်ပြီးစစ်တပ်အနေနဲ့သူ့အပေါ်စန့်ကျင်မှုတွေကိုရှော့ချဖို့ရည်ရွယ်တာလို့ရန်ကုန်မြို့မှာနေထိုင်တဲ့တရားလွတ်တော်ရှေ့နေဦးခမောင်မြင့်ကသုံးသပ်ပါတယ်။ TV နဲ့ဒီနေ့မှာလိုင်းလို့ online ကဒီတနည်းရဒီလိုမှဖြစ်ဖြစ်နေတဲ့အဖြစ်ဖြစ်နေဟိုပြောမှဆိုရင်ဒီတိုင်းကိုပေါ်ပြနိုင်ပေါ်ပြနိုင်တော့ဒီနိုင်ငံလုံးမှာဖြစ်ဖြစ်နေတဲ့အခြေအနေတွေကိုမြန်မာတွေကအခြေအနေတွေကိုသိရှိပုံရတယ်သိရှိပုံရတဲ့အခါကျတော့ဘာဖြစ်မလဲဆိုဒီမဆက်ကကိုရှုပ်နေမှုကပုံများလာတော့အဲ့တော့ဒီဆက်တွေကိုရှင်းပြနိုင်လို့ဒီဖြစ်နိုင်ကတဲ့အမှန်တွေကိုအခြေအနေတွေကိုပေးနေတဲ့ဒီတရင်ဌာနတွေအထူးသဖြင့်ရုပ်မြင်သံကြားအမှုစုဝင်နေတဲ့တရင်ဌာနတွေကိုကတမ်းမီဖို့ကန့်တတ်ဖို့ဆောင်ရရတာဗိုလ်ချုပ်မကြီးမင်းအောင်လှိုင်ဟာအုပ်ချုပ်ရေးတရားစီရင်ရေးနဲ့ဥပဒေပြုရေးဆိုတဲ့အာဏာ၃ရပ်ကိုရယူပြီးဒီကနေ့နိုဝင်ဘာလ5ရက်အထိဥပဒေပေါင်း63ခုအထိပြင်ဆင်ရေးဆွဲပြဋ္ဌာန်းတာတွေလုပ်ခဲ့ပါတယ်။အဲ့ဒီတည်းကအခုရုပ်မြင်သံကြားနဲ့အသံထုတ်လွှင့်ခြင်းဆိုင်ရာဥပဒေဟာနောက်ဆုံးပြင်ဆင်လိုက်တဲ့ဥပဒေဖြစ်ပါတယ်။စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်စောမင်းတွန်းကတော့မီဒီယာကိုစရုပ်ထမှန်နိုင်ဖြစ်အသိအမှတ်ပြုပေမဲ့တာဝန်ယူမှုတာဝန်ခံမှုနည်းပါးတဲ့အတွက်ထိရောက်မှုရှိဖို့အခုလိုပြင်ဆင်ပြဋ္ဌာန်းတာလို့ RFA ကိုပြောပါတယ်။အဲကျွန်တော်တို့အနေနဲ့ရည်ရွယ်ချက်လောက်တာတရားဥပဒေတည်ထိရောက်တော့ကုစားနိုင်မှုပေးရမယ်။ထိရောက်တော့ကုစားနိုင်မှုဆိုတဲ့ဟာမှာနှစ်ဖက်လုံးအတွက်ပါပါတယ်။အဖက်လုံးကကျူးလွန်သူဘက်ကကျူးလွန်ခံရတဲ့လူဘက်ကထိရောက်တဲ့ကုစားမှုမျိုးပေးရမှာဖြစ်ပါတယ်။ထိရောက်တဲ့ကုစားမှုမျိုးပေးသောဆိုတာထိရောက်တဲ့ပြမှုတွေပြည်တံတွေရှိရမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဆောင်ရွက်ချင်းဖြစ်ပါတယ်။ Comedy to Product Journalist CBJ ရဲ့အရှိတောင်အာရှအကြီးကျန်းကိုယ်စားလှယ် Sean Crispin ကတော့မြန်မာနိုင်ငံရဲ့သတင်းလွတ်လပ်ခွင့်အခြေအနေဟာဖေဖော်ဝါရီလ1ရက်နေ့စစ်အာဏာသိမ်းပြီးကတည်းကတိတိတသားဆိုးရွားလာခဲ့ပြီးစစ်ဆိုးရွားကအမိခိုကင်းတဲ့သတင်းတွေနဲ့လှုပ်ဆောင်ချက်တွေကိုတရားမဝင်ဖြစ်အောင်လုပ်နေတယ်လို့ဝေဖန်ပါတယ်။ဒ
ဒါဟာပြီးခဲ့တဲ့ဆယ်စုနှစ်အတွင်းရရှိခဲ့တဲ့သတင်းလွတ်လပ်ခွင့်ကလအနေငယ်အတွင်းမှာတိတိတသားနဲ့ခါခါတီတီပြောင်းပြန်ဖြစ်ခဲ့တယ်လို့သူကဆိုပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းခြင်းကစလို့အမေရိကန်နဲ့ဂျပန်သတင်းတောက်တွေအပြင်သတင်းတောက်103ဦးကိုစစ်ကောင်စီကဖမ်းဆီးခဲ့ပြီးအဲ့ဒီတဲက82ဦးပြန်လည်လွတ်မြောက်လာခဲ့ပြီးမဲ့32ဦးကတော့အချင်းတောင်တွေထဲမှာထိမ့်သိမ်းခံနေရဆဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရေးစီသူကပါဒီသတင်းကိုအမေရိကန်ပြည်အောင်စုဝါရှင်တန်ဒီစီမြို့တော်ကနေတင်ဆက်ပေးခဲ့တာပါ